Okay, ဒီနေ့ကတော့ပုံမှန်တိုင်း0မိုင်ရောက်နေဖြစ်ပါတယ်။ဒါ0မိုင်မှာဒီမှာအနောက်မှာလေဒီမှာတန်ကြီးတုံးအလန်းပေါ့နော်။တစ်ထောင်နေကြီးရဲ့အလန်းနေကြီးရောပြီးတော့ဒီနေ့ကလောက big fan တောင်နေတွေ့မှာပေါ့နော်။ဆိုတော့သူကကျွန်တော်မနက်စာကြွေးခြင်းနဲ့ဆိုလို့အဲ့ဒါကျွန်တော်လိုက်ပြီးတော့ဘယ်လိုပြောလဲ family day family day လော big fan big fan တောင်နာမည်ဘယ်လိုခေါ်လဲ Tuta 17နှစ်နော်ဟုတ်17နှစ်17နှစ်လောကဆိုင်ကြီးအကြောင်းလည်းသိရကားအကြောင်းလည်းသိရအဲ့လောကဟိုကျွန်တော်ဖုန်းဆက်တာ300လောက်ရှိ300လောက်ရှိဆက်ပြီးတော့မှဟိုဒီနေ့တော့တွေ့ပြီပေါ့နော်တွေ့ပြီးတော့မှကျွန်တော်မနက်စာကြွေးမလို့လားမသိပြောရဲဟုတ်လားဟုတ်ဟိုဒီနေ့ညသားပဲသူရဲ့သူတော်တော်တော်စိတ်အားထက်သမားတယ်သူဟုတ်ကဲ့ဟုတ်ရပါတယ်ဗီဒီယိုရိုက်နေရိုက်လို့ရလားလို့ဟုတ်ရတင်မယ်ဆိုရင်ရောရလားရတယ်ဘာကြိုက်တယ်ဘူဂတိဘူဂတိဘူဂတိဘာမော်ဒယ်ကိုကြိုက်လဲရှိရောအာရှိရောကအခုအမျိုးမျိုးတွေထွက်တယ်နော် 300 plus ဆိုအာဒီမှာဗာလဲစူပါအေးစူပါစပေါ့တို့300 plus ဆိုဒီနေ့300 plus ကတော့ကျန်လို့မရှိဘူးပဲ။ဟုတ်တယ်။ကျန်တော့ပြီးတော့ဘာကြိုက်သေးလဲ။ Rolls Royce Ferrari, all right. ခုနပြောပါဗာမယ်လီဦးကြိုက်တယ်ဟုတ်လား။ဘာလို့မယ်လီဦးကြိုက်တာ။ Sporty နဲ့။ Sporty ။ဒီတော့သူရုပ်ထွက်ကတော့ Sporty အဆန်ကတော့ 2.0 တော့မယ်လေ 2.0 ကျန်။ဝယ်ပြီးလိုက်တော့။ဘယ်တော့မှမယ်ဝယ်လို့စဉ်းစားရဘူး။ဘယ်ဆိုင်ကြိုက်ရလဲလို့အောင်။အတားပဲကြိုက်တာလားတခြားအားကြိုက်ပါဦးတခြားနှုတ်စည်းအဝန်ကြိုက်ပြီးတော့ဗာကြိုက်သေးတယ်ကာဝါဆာကီမပါဖာလီ right there the white one အရန်လိုက်တဲ့တန့်တယ်တခြားကြီးအဲကာဝါဆာကီဒီမှာ brand လုံးရှိတယ်ဟိုအီတလီ brand တော့မရှိဘူးဘောနော်အီတလီ brand လွယ်လို့ဟာ7နှစ်ဆိုတော့တိတ်မလို့တော့ပါဘူးအခုဆိုဘယ်တော့ကာမောင်းသေးရလေ73မှာတည်းကမတက်တက်ကွာ14မှာမောင်းနေပြီ73မှာစနေပြီတိတ်မလို့မောင်းတက်တော့ညောက်ပြီးဆိုင်ကမောင်းတာဘယ်လောက်ကြာပါလဲဆိုင်ကမောင်းတာဘယ်လောက်မှမရှိသေးဘူးနှစ်နှစ်ပေါ့နှစ်နှစ်ပဲနှစ်နှစ်လောက်ပြီကျွန်တော်ကကာမောင်းပြီးတော့ညူထဲမှာနေတော့အဲ့ပေါ့ညူထဲမှာနေတော့ဆိုင်ကရောကတိတ်ပြီးတော့အထီးတွေမရှိဘူးပြီးတော့မှတင်ငယ်ချင်းတွေလှုပ်လှူတာဆိုင်ကကြီးကောက်ဝယ်ဆိုင်ကမောင်းအဲ့လိုအဲ့လိုတက်ကင်မရာရေးလို့ရတာဒါ big fan ဒါသူညီမဒါမမပေါ့နော်မမဒါတော့မမရဲ့ပပပါကဲအဲ့အပါဆိုင်ကြီးလဲပြောဟမ်အဆစ်ဒါပါဘာလဲကာဝါဆာကီသူကတည်ရလေးပေးပါအဲဒါပါဒီဟာပါဒါအော်ဒီဟာပါဒီဟာဒီဘက်လာခဲ့ဒီဘက်လာတာဟောအဘင်းကဘူးအဆလောက်ဟောလို့ဆိုင်ကြီးရောက်ပါကြည့်ပြောအန်လန်တဲ့ဘင်းကဘူးအဆလောက်ဟောပါလိမော်ဒယ်အမည်ရောမော်ဒယ်အနေရောတွေ့ရမလားတွေ့ရတယ်ဒါကြည့်ပန်ဒီကလေးဒီဘောဘီဒူးမကြောက်ဘူးဟာဘာလို့လဲဘာလို့လဲဘာဆိုင်ရဲ့ဘီနာမှာဘယ်လိုအသက်တိတ်မပါဘူးအာအဲ့ဒါအဓိကသွားကာဗာကာဗာမှာစကားပြောရကဲအဲ့တော့သူ YouTube မှာကြည့်တာတဲ့ဗီဒီယိုတွေတစ်နှစ်လောက်ဟုတ်တယ်နော်တစ်နှစ်လောက်ရှိပြီလေဆိုကိုရီ channel အသစ်ကလည်းတစ်နှစ်ကျော်ပဲရှိသေးတယ်ဆိုတော့သူတော်တော်များများမိပါရဲ့ကိုရီအခုဗီဒီယိုမှာဘယ်ဗီဒီယိုကြိုက်ဆုံးလဲဗီဒီယိုမှာလာတဲ့ဗီဒီယိုမှာလာတဲ့ဗီဒီယိုပဲကြိုက်အဲ့မှာပရိလိုတောင်းဆိုပါတားလူတွေလည်းလူတွေလည်းမြို့မိုင်မသွားတော့လားဒီမှာမြို့မိုင်ကအမြဲရောက်နေတာကျွန်တော်ခါကျရင်မရိုက်ဖြစ်ဘူးဘာလို့ဆိုတော့ဟိုထက်နေရတဲ့မှာဆိုင်ကလေးကလည်းထူးဆန်းမရှိတော့မရိုက်ဖြစ်ဘူးဒါပေမဲ့ဒီနေ့တော့ရိုက်ပြီဒီနေ့တော့ရိုက်ပြီဒီလမ်းသွားရည်ပြီးတယ်လမ်းသွားသေးရလားလမ်းသွားရည်ကြည့်တာဩအာအာဒရစ်လန်ရစ်ကြိုက်လားဒုစရတက်ကြိုက်အာလေကြိုက်တာပဲ drift ကဘာ drift ဆိုရင်ဘာကကြိုက်လဲ Nissan အားတည်းဖြစ်တယ်ဟုတ်ကဲ့ခုခေတ်က YouTube internet ကရန်ကောင်းတာဟုတ်ကိုရီခေတ်က internet ဆိုတာ
滴滴滴，我用我用的是记住啊。到。啥叫他们？没有了。啊啊，过了 CBI 的，一样 generation。到吧。到。GSXR。GSXR。啊，正个。你们要搞到这种毛的。review 也是，人家 review 也是。哦，这里呢？这里也是，别把一些的来标记。Subaru 怎么样？哎 ，Biro。啊 ，Biro。哦，我在 Subaru。Subaru Type R。Type R， 这个。Serious，Serious， 这个，真的个。Biro。啊啊，我没。哎 ，Ferrari 的那 Biro。哦，对。Yes。599。ไดๆๆอ่าโอเคซะแล้วบ่เว้ยอะซิลิคาโรก็บ่รู้สิเนี่ยซะแล้วนะเออตรอติเด้ตรอติเด้สามีปวยสิดามีจีอ่ะอกงอ่องเนี่ยไอ้ตะโจ๋อ่ะหลอกเว้ยเดี๋ยวมากูกูนูมัดด้วยอ่ะอ่ะแม่อ่ะแม่อ่ะแม่ไม่เหมาะเห็นหรอกูนูมัดด้วยอ่ะจ้างออกจ่ายเลยบ่จ้างออกเลยจ่ายยังจ่ายตองนี้ตั้วอูล่ะบ่ออ๋อไม่ได้อ่ะกูต้องไปเรียกอ่ะที่กระทรวงอ่ะใช่ดิโหดเลยอ่ะตองนี้ป่ะโหดดิกูคงติดอ่ะเว้ยจะติดมาดิซาๆๆๆจี้บายินมาม่าก้านยินมาม่าแล้วสายแกยินมาม่าล่ะสายแกยินมาจริงไล่มาล่ะน้องอ่ะนี่โหไล่น้องอ่ะนี่ไล่มั้ยน้องอ่ะนี่ไล่ซี้มั้ยแหละซี้แล้วซอซี้เย่เด้แหละอะสุขอเอามาบ่เนาะตะเกยไล่มั้ยทีนั้นไม่จောက်ป่าวเนาะไอ้ดูตะเกยไล่มาตะเกยไล่มาสู้ย่าတော့ย่าไม่เอาหมดถามบ่าวเลยป่าล่ะฮู้ไปไล่เนี่ยล่ะอ่ะอย่างอาจารย์ซีเนี่ยล่ะยังไม่ได้มั้ยล่ะตัวตู้หัวมาหนีอ่ะได้วายเล็ดได้เอาวายเล็ดตะลั่นได้มั้ยตะลั่นได้มั้ยเอาจ้ะปลุกเปี่ยวอ่ะIt's cute, cute, cute. Take it, Otoji Palavi, so you're here, Tuarome. So, Dine Sangay to Roland, and these days, and I say go Tali Bono. In a Z Tali, who about the town, you saw me? How town, you at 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 town,ชาวบ้านนี่เลยชื่อไม่เยอะวะดีนี่ดูส่งเนี่ยแต่เราเปลี่ยนว่าอะไรเนี่ยแหละไม่ไม่เปลี่ยนคุณน่ะจนเราลารมาปูส่งได้ตัวย้ายเลยอ่ะลูกเนาะสรุปจนเราพูดเลยดีมากใจซ้องอ่ะดีนี่ด้วยจนเราเนี่ยใจซ้องอ่ะชิวไม่ชิวยังคงต้องยังคงต้องไม่ชิวพี่เนี่ยแกพูดเลยเราเอาใจนี่ไปเปลี่ยนเราไหมใช่ไหมตัวนั้นตัวคงนี่ไม่เอาเงินดีโอ้กันแกสรเปลี่ยนรอบมั้ยสรวิดีโอแล้วไม่ตีนน่ะจ้ะบายซีโอแม่ไม่หยอดดาหมดแต่จนอปายไดนหลุหลุหยอดเดี๋ยวจนวิดีโอไม่ย้ายดาไม่ตีนผิดดาบาสรตีนไม่ทุซันหลุบ่ดาแม่อูล้อเดี๋ยวตั้วรอบมั้ยสรปิกแฟนปิกแฟนแกรอตั้วบ่บีโอ้ยเซ็นเดียร์ลงอ่ะนะๆๆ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 
Now see you mother. See you later. Oh yeah. No? Wow. A dollar. Oh boy, oh. Don't run new now, eh? Hold it. A poor on Bali, eh? Hold it, hold it. Okay, we got a toilet woman, no? Okay, okay. Ta-da. Ta-da, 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 ta-da.